How do I get out of here? You don't. မပြည့်စုံများအားလုံးပဲမင်္ဂလာပါခင်ဗျာနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တိုက်ပွဲတွေကြောင့်လူငယ်တွေခွင့်လန်းတွေဆုံးရှုံးနေရပါတယ်မြန်မာရုပ်ရှင်သမိုင်းပြတိုက်ကိုလာမယ့်အောက်တိုဘာလမှာစတင်ဖွင့်လှစ်နိုင်ဖို့အတွက်အစီအစဉ်နေပါပြီအဲ့ဒီသတင်းတွေပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာရခိုင်ပြည်နယ်မှာတိုက်ပွဲတွေပြင်းထန်နေတာကြောင့်လူငယ်တွေပညာရေးခွင့်လန်းတဲ့အလောက်ကန်ခွင့်လန်းတွေဆုံးရှုံးနေရတယ်လို့ရခိုင်မျိုးသားပါတီမှလူငယ်ကောင်းဆောင်တို့ကပြောပါတယ်ဂရိုင်းလူရကသတင်းပေးပို့ထားတာပါရခိုင်ပြည်နယ်မှာတိုက်ပွဲတွေကြောင့်လူငယ်တွေပညာရေးခွင့်လန်းတဲ့အလောက်ကန်ခွင့်လန်းတွေဆုံးရှုံးနေရတယ်လို့ရခိုင်မျိုးသားပါတီရဲ့လူငယ်ကောင်းဆောင်ကပြောပါတယ်စတင်မာလာတရနေရပြုလုပ်တဲ့ရခိုင်တိုင်းရင်းသားလူမျိုးရေးရဝန်ကြီးဦးဆောင်ကျင်းပါတဲ့ရခိုင်လူငယ်များဖွံ့ဖြိုးတိုးတက်ရေးအလုပ်ယုံဆွေးနွေးပွဲမှာပြောဆိုခဲ့တာပါတိုက်ပွဲတွေဖြစ်တဲ့ပတ်သက်ပြီးတော့ကျွန်တော်တို့လူငယ်တွေအနေနဲ့နစ်နာမှုတွေကအများကြီးပဲဆုံးရှုံးမှုတွေကအများကြီးပဲအဓိကကျွန်တော်တို့ဒီတိုက်ပွဲဖြစ်နေတဲ့ဒေသတစ်လျှောက်မှာကျွန်တော်တို့ကဒီကိုနေတဲ့နေရက်ဒေသကိုကျွန်တော်တို့ကစွန့်ခေါ်ပြီးတော့တခြားနေရာမှာတင်းချောင်းနေရတာမျိုးတွေရှိတယ်အဲ့ဒီတင်းချောင်းနေရတဲ့အပေါ်မှာကျွန်တော်တို့ចောင်းသားတွေဆိုလို့ចောင်းသားလူငယ်တွေဆိုလို့ရှိရင်ပညာသင်ခွင့်မရဘူးចောင်းနေဝင်မရဘူးတခြားနေရာတွေမှာတင်းချောင်းနေရတယ်ပြောမယ်ဆိုလို့ရှိရင်လောက်ကင်နေတဲ့လူငယ်တွေကလည်းအဲ့ဒီမှာသူလောက်ကင်နေတဲ့စီးပွားတွေကိုပြစ်ပြီးတော့အိမ်တွေကိုပြစ်ပြီးတော့ကျွန်တော်တို့ကဒီပြည့်နေရမှာသွားနေနေရတယ်ရှိတယ်။အဲ့ဒီတော့ကျွန်တော်လူငယ်တွေရဲ့ပညာရေးခန်းကဏ္ဍကတော်တော်လေးကိုဆုံးရှုံးပါတယ်။ပြီးလို့ရှိရင်ခုနပြောသလိုပဲအဲ့ဒီစီးပွားရဲ့လုပ်ငန်းတွေသူတို့လက်ရှိလောက်ကင်နေတဲ့အခွင့်အလမ်းတွေကလည်းအများကြီးတော်တော်ကြီးကိုဆုံးရှုံးနေတာပဲအများကြီးရှိပါတယ်။ဒီလုပ်ရုံဆွေးနွေးပွဲဟာရခိုင်ပြည်နယ်တွင်းမှာရှိတဲ့ရခိုင်လူငယ်တွေအတွက်စွန့်ရင်မြန်မာတို့တက်ဖို့ရည်ရွယ်တယ်လို့ဆိုပါတယ်။16နှစ်ကနေပြီးတော့အသက်အစိတ်ကြာလူငယ်လေးတွေကိုကျွန်တော်ခေါ်ပြီးတော့ active ဖြစ်တဲ့လူငယ်လေးတွေကိုခေါ်ပြီးတော့ capacity building ချုပ်မျိုးတိုးတက်အောင်ဘယ်လိုလုပ်မလဲเนาะအကောင်းမြင်ဝါဒဖြစ်ဖို့เนาะစိုးမြင်ဝါဒတွေဖြောက်ပြီးတော့develop ဖြစ်အောင်ဒီ forum လေးလုပ်တာဖြစ်တယ်အခုဒီနေ့မှာကျွန်တော်ကလူငယ်များရဲ့ချုပ်မျိုးတိုးတက်ရေးတွေကျွန်တော်ခုခုခွဲပြီးပြောစိတ်ပိုင်းဆိုင်ရာချုပ်မျိုးတိုးတက်ရေးရုပ်ပိုင်းဆိုင်ရာချုပ်မျိုးတိုးတက်ရေးကို capacity building တင်ပြီးရင်hunting လို့လုပ်မလဲအမဲလိုက်လို့လိုက်ရတယ်အလုတ်ကိုင်းစီးပွားရေးကိုအမဲလိုက်လို့လိုက်ရဘယ်လိုလိုက်မလဲရင်းနှီးမြှုပ်နှံမှုဘယ်လိုရှာမလဲအလုတ်ကိုင်းအခွင့်အလမ်းရအောင်ဘယ်လိုလုပ်မလဲကိုယ်ပိုင်လုပ်ငန်းထူထောင်ရင်ဘယ်လိုစမလဲ system တွေကိုကျွန်တော်နည်းပြတိုင်းကျွန်တော်ထပ်ပြောအဲ့တော့ရခိုင်လူငယ်တော်တော်များများကရခိုင်မှာအခုလိုတိုက်ပွဲတွေဖြစ်တော့စီးပွားရေးတွေရက်လမ်းမဆက်သွေးရေးတွေပြတ်တောက်ပြီးတော့ဖြစ်နေတဲ့အချိန်မှာရခိုင်လူငယ်တွေကျုံမျိုးတိုးတက်ဖို့တွေ့တာအုတ်တချက်တဲ့ဒီပွင့်အနေနဲ့ကျွန်တော်အနေနဲ့က capacity building ကိုဒီမှာခေါ်ပြီးလုပ်တာဖြစ်ပါဘူး။ရခိုင်လူငယ်တွေအနေနဲ့နိုင်ငံရေးစီးပွားရေးလူမှုရေးပညာရေးစတဲ့နေပဲတည်တည်မှာဖွံ့ဖြိုးတိုးတက်လာဖို့အမြင့်ကျယ်ပြန့်လာဖို့အတွက်ရခိုင်ပြည်နယ်မှာလည်းယခုလိုအလုံယုံဆွေးနွေးပွဲတွေပြုလုပ်ပေးဖို့မျှော်လင့်တယ်လို့ဆိုပါတယ်။ခုဆိုလို့ရှိရင်ကျွန်တော်ဒီအလုံယုံဆွေးနွေးပွဲတွေဒီ workshop တွေ forum တွေကများသောအားဖြင့်ကဒီဘမဒီရန်ကုန်တိုင်းဖက်ဒီဘမပြည်ဖက်မှာပဲလုတ်ဖြစ်တာတွေများတယ်ကျွန်တော်ဒီရခိုင်ဘက်မှာဆိုလို့ရှိရင်တိတ်မလုံးတက်လောက်ပဲဒီလိုမျိုး capacity building တင်တန်းတွေတခြားဝင်ပြီးဖွံ့ဖြိုးရေးတင်တန်းတွေအဲ့ဘက်မှာတိတ်မရှိတက်လောက်ပဲဒီမျိုးဒီဘက်မှာလုတ်ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီပြောမယ်ဆိုလို့ရှိရင်ဒီချေရခိုင်မှာနေတဲ့လူငယ်တွေကနေပြီးတော့ဒီဘက်ကိုတကူတကလာရတယ်ရှိရလန်ကြီးအဆင်မပြေရတယ်ရှိရတခြားသောအဆင်မပြေမှုများစွာတွေရှိရပေါ့နော်ဒီဘက်ကိုလာဖို့အချိန်မအားလက်တာတွေကစနောက်ပြီးလို့ရှိရင်ကျွန်တော်တို့လန်ကြီးအဆင်မပြေတာတွေစသဖြင့်ပေါ့နော်အဲ့လိုမျိုးဒီဘက်မှာလာပြီးတော့တက်ရောက်နိုင်တဲ့လူငယ်တွေလည်းရှိရပေါ့နော်အဲကြောင့်မလို့ကျွန်တော်တို့ဒီဘက်မှာလုပ်ပေးမယ့်အစားအဲ့ကျွန်တော်ဒီရခိုင်ပြည်ဘက်မှာအဲ့လိုရခိုင်လူငယ်တွေအတွက်ဖွံ့ဖြိုးတိုးတက်ရေးဒီလိုမျိုးအခုလိုလုပ်ရုံဆွေးနွေးခွေးတွေအဲ့ရခိုင်ပြည်ဘက်မှာပို့ပြီးတော့လုပ်ပေးမယ်ဆိုလို့ရှင်ကျွန်တော်တို့အတွက်ပို့ပြီးတော့အကျိုးရှိမယ်နောက်ပြီးလို့ရှင်ရခိုင်လူငယ်လူထုဂျားတင်းမှာလည်းပို့ပြီးတော့တက်ရောက်နိုင်မယ့်အခွင့်အလမ်းတွေအများကြီးရှိနိုင်မယ်တော့ကျွန်တော်တို့အဲ့လိုမျိုးရောက်ကြည့်ပါမျှော်လင့်ပါဒီလုပ်ရုံဆွေးနွေးပွဲကိုရခိုင်ပြည်နယ်ကရခိုင်လူငယ်40ဦးရန်ကုန်တိုင်းကရခိုင်လူငယ်30ဦးနဲ့ကျမ်းသာတမကမှာရခိုင်လူငယ်10ဦးကတက်ရောက်ခဲ့ပါတယ်။လက်ရှိရခိုင်ပြည်နယ်မှာတော့
ဒီကနေ့ကတော့ဒီနေ့ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ရခိုင်ပြည်နယ်မှာတိုက်ပွဲတွေကြောင့်လူငယ်တွေပညာရေးခွင့်လန်းတဲ့အလောက်ကန်အခွင့်အရေးကိုအေးအေးနဲ့တတ်မတော်ကြားတိုက်ပွဲတွေပြင်းထန်နေပြီးရှစ်လတာကာလအတွင်းစစ်ရှောင်တွေရတူခုနှစ်တောင်းခန့်ရှိနေပြီဖြစ်ပါတယ်။ နောက်ထပ်သတင်းပုံအနေနဲ့ရန်ကုန်မြို့ဗဟန်းမြို့နယ်ဝင်းကဘာလန်ကမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးတွင်းမှာရှိတဲ့မြန်မာရုပ်ရှင်သမိုင်းပြတိုက်ကိုလာမယ့်အောက်တိုဘာလမှာစတင်ဖွင့်လှစ်နိုင်မှုစီစဉ်နေပါတယ်ဖူအီးနယ်ကသတင်းပေးပို့ထားပါတယ်။လက်ရှိပြင်ဆင်မှုတွေပြုလုပ်နေတဲ့မြန်မာရုပ်ရှင်သမိုင်းပြတိုက်ကို ရုပ်ရှင်သမိုင်းမှတ်တမ်းမှတ်ရာတွေအပြင်ခင်းနဲ့လျော်ညီတဲ့အစီအစဉ်တွေကပါထည့်သွင်းသွားမှာဖြစ်တယ်လို့လည်းသိရပါတယ်။2019အောက်တိုဘာ16ရက်ကိုကျွန်တော်တို့ဒီပြတိုက်ကိုဖွင့်နိုင်အောင်ကြိုးစားတာ။ဒါပေမဲ့လိုအပ်လို့ရှိရင်တော့နည်းနည်းရွေးသွားမှာပေါ့။ဒီမှာကိုလွေမိုးကတစ်ခုလုံးပေးထားတယ်။ကိုလွေမိုးဆိုတာဥပမာဆိုတော့ဒီဟိုတေယုတ်ဆောင်နေတဲ့ဟိုတွဲရိုက်ချင်တယ်ဆိုလို
้ทถ่ไล่รู้สิปุ๊บถั่วไล่รู้สิไอ้2หยกจ้ามาตั้วหยกแล้วกูเล็จเช่เช่อะไรตู้ซิซิရန်ကုန်မြို့ဗဟန်းမြို့နယ်ဝင်းကပါလမ်းရှိမြန်မာနိုင်ငံရုပ်ရှင်အစီအယုံဝင်တွင်မှရှိတဲ့ရုပ်ရှင်သမိုင်းပြတိုက်ကိုငွေရုခိပြကန်ရွှေရုခိပြကန်စံရုခိပြကန်မြမရုပ်ရှင်နှစ်တရာပြည့်ပြကန်ထူးချွန်အကယ်ဒမီရရှိမှုပြကန်ရုပ်ရှင်ရိုက်ကူးထုတ်လုပ်သောစက်မှုပြကန်စတဲ့ပြကန်6ခုနဲ့စူးစီးပြသတော်မှဖြစ်ပြီးနှစ်ပေါင်း80ကျော်တက်တန်းရှိရုပ်ရှင်ကင်မရာတွေရုပ်ရှင်ရိုက်ကူးရေးပစ္စည်းတွေအရင်ကရုပ်ရှင်ပိုစတာတွေလူပညာရှင်တွေရဲ့ရုပ်ထုတွေအပြင်အခြားပေါ်ဖော်မန့်ပြသမှုတွေလည်းပါဝင်မှာဖြစ်တယ်လို့သိရပါတယ်။ဟိုဥအောင်ရရခဲ့တဲ့နေဂျီဖြာမွန်နူဒဲချုံကလည်းသူကကန်တပွင့်အကယ်ဒမီနဲ့ရတော့အဲ့လောက်ဆလစ်လုပ်တဲ့အနေနဲ့ပေါ်ဖော်မန့်အနေနဲ့ဈေးကဲတောင်ပုံစံလုပ်တာပေါ့။တကယ်တော့မ ్యూ ဇီယံဆိုတာလူကြီးလူငယ်စိတ်ဝင်စားတဲ့ဆိုတာလေမ ్యూ ဇီယံတစ်ခုတည်းတမိုင်းတစ်ခုထားခဲ့တာပဲ။တမိုင်းကိုထားခဲ့တာဟိုဒီဟာကြီးဖြစ်ပေါ်လာတဲ့အမယ်ဒီဟိုလူတိုင်းကစိတ်ဝင်စားစရာဖြစ်အောင်ပေါ့။တို့တော့လူတန်ရောစိတ်ဝင်စားသလားဆိုမ్యూဇီယံဆိုတာကလည်လာတဲ့လူ reserve လုပ်တဲ့လူတွေအတွက်သာဖြစ်နေကြတော့တို့တော့စိတ်ထဲထားတော့အောင်တော့ကိုယ့်ဘက်ကပြင်ဆင်မှုပြရမယ်တချို့စိတ်ဝင်စားပါတယ်ဟို85ရာခိုင်နှုန်းကတော့စိတ်ဝင်စားပါလိမ့်မယ်100ရာခိုင်နှုန်းမဟုတ်တော့မြမရုပ်ရှင်သမိုင်းပြတိုက်ကိုရုပ်ရှင်ဆက်ရုပ်ပွဲပြုလုပ်ခြင်းကပြသခဲ့တဲ့ပစ္စည်းတွေနဲ့1998ခုနှစ်ကစတင်ဖွင့်လှစ်ခဲ့ပေမယ့်အကြောင်းအမျိုးမျိုးကြောင့်နောက်ပိုင်းမှာကာလရှည်ပိတ်ထားခဲ့တာဖြစ်တယ်လို့သိရပါတယ်။အခုအစ်စ်ပြန်လည်ပြင်ဆင်ပြီးဖွင့်လှစ်မယ့်ပြတိုက်ကိုအများပြည်သူတွေအနေနဲ့ရုံးချိန်အတွင်းဝင်ကြေးပေးလာရောက်ကြည့်ရှုနိုင်မှာဖြစ်တယ်လို့လည်းသိရပါတယ်။ယူ18တင်မှာနေရာတန်နေရာအတွက်ကစားသမားအနည်းအသုံးပြုနိုင်ဖို့ပြင်ဆင်နေပြီလို့မြန်မာလက်ရွေးစင်အသင်း U18 နီးပြချုပ်ဦးစိုးမြတ်မင်းကပြောပါတယ်လက်ရှိမှာတော့ U18 တင်ဟာ2019မြန်မာ National League 27အမှတ်ပေးပြိုင်ပွဲမှာလဲချန်ပီယံဆုဖလာရရှိထားတာပါထွန်းထွန်းဝင်းကသတင်းပေးပို့ထားတာပါခင်ဗျာမြန်မာလက်ရွေးစင် U18 တင်နေပြီပြည်ရင်းပြည်ပါပြိုင်ပွဲများတွင်အောင်မြင်မှုရရှိရန်ကစားနေတဲ့နေရာတစ်ခုအတွက်ကစားသမားအနည်းလုံးကိုအသုံးပြုနိုင်ရန်ပြင်ဆင်နေကြောင်းကိုလာလေစဉ် U18 တင်းရဲ့နေပြချုပ်ဦးစိုးမြတ်မင်းကပြောဆိုခဲ့ပါတယ်ကျွန်တော်ကတော့ one position မှာ two player ပေါ့နော်အဲ့ဒါကမရလို့မဖြစ်ဘူးဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီပြည်တွင်းလိတွေပြန်ပြီးလို့မျိုးကျွန်တော်တပတ်ချားလို့၃ရက်ချားလို့၄ရက်ချားလို့ပြန်ရတာမဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီလေစဉ်အဆင့်တွေကြတော့အတန်းတက်တန်းအလိုက်ပေါ့အဲအသိန်းကြီးပေါ့နော် national team တွေရောနောက်လျှောက်ကဘာလဲဆိုတော့၁ရက်ချားတွေ၂ရက်ချားတွေပဲဒီလိုမျိုးကစားရတဲ့ပွဲတွေက၄-၅ပွဲစတိုက်ပေါ့နော်အဲ့လိုကစားရတဲ့ချိန်နေပါအဲ့လိုလဲဆိုတော့ one position မှာ two player မရှိတော့တော်တော်လေးဒုက္ခရောက်နေတယ်။မြန်မာလေးစဉ် U18 အသင်းဟာဩဂုတ6ရက်နေ့မှာ19ရက်နေ့တိဗီယက်နမ်နိုင်ငံတွင်ကျင်းပခဲ့တဲ့2019အာဆီယံ U18 Championship ပြိုင်ပွဲတွင်စတောက်ဒ်နေရာတွေတက်ရောက်နိုင်ခဲ့ပြီးတန်ရှင်းဆုံးအသင်းစုကိုလည်းရရှိခဲ့တာဖြစ်ပါတယ်။ဒီကစားသမားကြီးရဲ့12ဦးအများဆုံး14ဦးလောက်အသုံးပြုလို့မဖြစ်ဘူးကြ။ဘာဖြစ်လို့ဆိုတော့ကျွန်တော်နှစ်ပွဲလောက်စတိုက်ကစားယူတာကျွန်တော်ကစားသမားတွေရဲ့ဒီခန္ဓာကိုယ်ပိုင်းကြံ့ခိုင်မှုပိုင်းတွေပေါ့နော်နည်းနည်းလေးတွေလျှော့တယ်အဲ့ဒီအချိန်မှာကျွန်တော်တို့ကဒီနီးပြဆရာပိုင်းရနေပေါ့နော်ကစားသမားတွေအားလုံးကျွန်တော်အတုံးမပြုတ်နိုင်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ကနည်းနည်းလေးအခက်အခဲဖြစ်နိုင်တယ်ပေါ့နော်အုပ်စုပွဲတွေမှာအဆမဒါကြောင့်မလို့ကျွန်တော်အနေနဲ့တော့ဒီ one position မှာ two player ရအောင်ပေါ့နော်အဓိကထားပြီးတော့ဒုစရလေးလေ့ကျင့်နေပါတယ်ဒီမှာလေ့ကျင့် U18 အသင်းဟာဇူလိုင်လအတွင်းကဂျပန်နိုင်ငံလေ့ကျင့်ရေးအစီအစဉ်နဲ့ဂျပန်အသင်း3သင်းနဲ့ခြေစမ်းပွဲများကစားခဲ့ပြီးအောက်လအတွင်းနိုင်လဲနောက်စကူအာဆီယံ U18 ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခဲ့တာဖြစ်ပါတယ်။ဆိုပါခြေစမ်းပွဲများနဲ့ပြိုင်ပွဲများတွင်ကစားသမား24ဦးမှ28ဦးထိခေါ်ဆောင်သွားပြီးရှင်ပြိုင်နေသည့်ပွဲချိန်တစ်လျှောက်တွင်
ဇာသမားပြောင်းလဲများကိုပြုလုပ်ခဲ့တာဖြစ်ပါတယ်။မြန်မာလေးစဉ် U18 ဘောလုံးသင်းဟာ U21 လူငယ်လိပြိုင်ပွဲတွင် MFF ရန်အမည်ဖြင့်ပါဝင်ရှင်ပြိုင်ကစားလဲရှိကြောင်းသိရှိရပါတယ်။ Manchester United အသင်းဟာ Saint Mary's ကမှ Southampton ကိုတစ်ဖက်တကိုးစီနဲ့တည်ကြပြီးတဲ့နောက်နီးပြတာဆိုရှာကခြေစွမ်းပိုင်းနှိမ့်စင်းသွားခြင်းမဟုတ်ပဲရလက်ပိုင်းသာဆိုးရွားနေတာဖြစ်တယ်လို့ခိုင်မာပြောဆိုလိုက်ပါတယ်မယူသင်းဟာပြီးခဲ့တဲ့နေရာဒီအပြောင်းရွှေ့ဈေးကွက်အတွင်းညာနောက်ခံလူဝမ်ဘစ်ဆာကာနောက်ခံလူမကွာရနဲ့တောင်းပန်ကစားသမားဒန်နီယယ်ဂျိမ်းစ်တို့ကိုခေါ်ယူခဲ့တယ်ဆိုပေမဲ့ရလက်ဆိုးတွေထဲကနေရုံးမထွက်နိုင်သေးပဲဖြစ်နေတာပါ United တို့ဟာပရီးမီးယားလိဂ်အဖွင့်ပွဲစဉ်ဖြစ်ချယ်ဆီကို၄ဂိုးဂိုးမရှိဂိုးပြတ်နဲ့အနိုင်ရပြီးတဲ့နောက်ပွဲစဉ်၄ပွဲမှာတော့၃ပွဲအထိနိုင်ပွဲတွေဇက်တိုက်ပြောင်းဆုံးနေတာလည်းဖြစ်ပါတယ်နောက်ဆုံးသုံးပွဲမှာကျွန်တော်တို့ပွဲကိုလွှမ်းမိုးနိုင်ခဲ့ပြီးအသင်းရဲ့ကစားဘုံကချက်စီကိုဂိုးပြတ်အနိုင်ရခဲ့တဲ့ပွဲထက်ခြေစွမ်းပိုကောင်းတယ်ဆိုတဲ့အချက်ပါပဲ။ကျွန်တော်တို့ဟာလမ်းကြောင်းမှန်ပေါ်မှာရှိနေတယ်ဆိုတာသိထားပါရယ်။အဲ့ဒီသုံးပွဲမှာအမှတ်ပြရဖို့လုံလောက်တဲ့ခွင့်ရဖြန့်တီးနိုင်ခဲ့တယ်ဆိုပေမဲ့လို့အဆုံးသက်မသေးချာခဲ့လို့အမှတ်တွေရောကြခဲ့တာပါ။ကျွန်တော်တို့ပယ်နယ်တီတွေလွဲပါတယ်ပြီးတော့အခွင့်အရေးတွေလည်းလွဲချော်ခဲ့ပါတယ်လို့ဆိုရှာကပြောပါတယ်။နောက်ဆုံးသုံးပွဲမှာကျွန်တော်တို့ပွဲကိုလွှမ်းမိုးနိုင်ခဲ့ပြီးအသင်းရဲ့ကစားဘုံကချက်စီကိုဂိုးပြတ်အနိုင်ရခဲ့တဲ့ပွဲထက်ခြေစွမ်းပိုကောင်းတယ်ဆိုတဲ့အချက်ပါပဲကျွန်တော်တို့ဟာလမ်းကြောင်းမှန်ပေါ်မှာရှိနေတယ်ဆိုတာသိထားပါတယ်အဲ့ဒီသုံးပွဲမှာမပြေရဖို့လုံလောက်တဲ့အခွင့်အရေးတွေဖန်တီးနိုင်ခဲ့ပေမဲ့အဆုံးသက်မသေးချာခဲ့လို့အမှတ်တွေရောကြခဲ့ရတာပါပယ်နယ်တီတွေလွဲပါတယ်ပြီးတော့အပိုင်အခွင့်အရေးတွေလည်းလွဲချော်ခဲ့ပါတယ်လို့ဆိုရှာကပြောပါတယ်အခုလိုမျိုးပုံစံကောင်းနဲ့ကစားနေတာကြောင့်ကျွန်တော်တို့ပိုကောင်းလာနေပါတယ်ဒါကိုဆက်ပြီးထိန်းသိမ်းထားဖို့လိုအပ်ပါတယ်ကျွန်တော်တို့ဟာလူငယ်တွေနဲ့ဖွဲ့စည်းထားတဲ့အသင်းပါဆောက်တန်တန်နဲ့ပွဲမှာလဲကျွန်တော်တို့အသင်းအနိုင်ရခဲ့တင့်ပါတယ်ခြေစွမ်းကြဆင်းသွားတာမဟုတ်ပဲရလက်ပိုင်းကပဲစိုးရနေတာဖြစ်ပါတယ်လို့ဆိုရှာကရှင်းပြခဲ့ပါတယ်ခင်ဗျာနိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးချင်ပါတယ်အမေရိကန်ပြည်ထောင်စု Texas ပြည်နယ်မှာဩဂတ်စ်လ31ရက်ကတနက်ပစ်ခတ်မှုတစ်ခုကြောင့်လူ9ဦးထပ်မံတဲ့ထိဆုံးပြီးတော့အခြား22ဦးဒဏ်ရာရအသေးသေးရရှိသွားတယ်လို့ဆိုပါတယ်ဒါဟာအဲ့ဒီပြည်နယ်မှာတလအတွင်းဒုတိယမြောက်ဖြစ်လာတဲ့ပစ်ခတ်မှုလည်းဖြစ်ပါတယ်တနက်သမားဟာမစ်လန်နဲ့အိုဒက်ဆာမြို့တွေကြားမှာသူစီးလာတဲ့ကားကိုရက်ခိုင်းခဲ့တဲ့ရဲတပ်ကိုလည်းပြစ်ခဲ့တယ်လို့ဆိုပါတယ်။အဲဒီနောက်မှာတော့တနက်သမားဟာလမ်းပေါ်ကမော်တော်ဆိုင်ကယ်သမားတွေနဲ့လမ်းသွားလမ်းလာတွေကိုပြစ်ခတ်ခဲ့တယ်လို့သိရပါတယ်။အဲဒီနောက်မှာတော့သူ့ရဲ့ကားကိုဆွန့်ခွာပြီးအခြား trap ကားတစ်စီးကိုခိုးယူပြီးထွက်ပြေးသွားတာပါ။နောက်ပြီးရုပ်ရှင်ုံတစ်ခုရှိမှာတော့ရဲတွေကပြစ်ခတ်တုံ့တင်လိုက်တယ်လို့လည်းဆိုပါတယ်။လက်ရှိချိန်ထိတော့အဲ့ဒီဖြစ်စဉ်မှာတနက်သမားအပါအဝင်လူ9ဦးသေဆုံးသွားတယ်လို့ဆိုပါတယ်။သေဆုံးသွားတဲ့တနက်သမားကတော့အသက်30အရွယ်လူဖြူတယောက်ဖြစ်တယ်လို့ဆိုပါတယ်သူအခုလိုဘာကြောင့်ပြစ်ခတ်ရတာလဲဆိုတော့ ਨੇ ပတ်သက်ပြီးတော့ရှင်းရှင်းလင်းလင်းတော့မသိရသေးပါဘူးပြီးခဲ့တဲ့လေးပတ်လောက်ကလည်း Texas ပြည်နယ် El Paso မြို့မှာတနက်သမားသူရဲ့ပြစ်ခတ်မှုကြောင့်လူ22ဦးသေဆုံးခဲ့တဲ့ဖြစ်စဉ်တစ်ခုလည်းဖြစ်ထားခဲ့ပါသေးတယ်ခင်ဗျာနောက်ထပ်နိုင်ငံတကာသတင်းတွေဖက်မှာတော့ဟောင်ကောင်မှာဆန္ဒပြသူတွေနဲ့ရဲတွေအကြား August 31ရက်မှာအဆိုးဝါးဆုံးထိတိုက်တွေ့မှုတွေဖြစ်ပွားပြီးတော့ဟောင်ကောင်မှာတော့ဝရုံးသုံးကအခြေအနေတွေဖြစ်ပေါ်ခဲ့ပါတယ်ဂျမနီကဟောင်ကောင်မြောက်ဘူတာရုံမှာဆန္ဒပြသူတွေကိုရဲတွေကအကြမ်းဖက်တမ်းကင်တွေဖမ်းဆီးခေါ်ဆောင်မှုတွေလည်းရှိခဲ့တာပါဒီမိုကရေစီရေးတောင်းဆိုတဲ့ဆန္ဒပြသမားတွေနဲ့တချို့ကဒက်စီဘုံတွေနဲ့ရဲတွေကိုပစ်ပေါက်ခဲ့ကြပြီးရဲတွေဘက်ကလည်းမျက်ရည်ရိုးဘုံတွေရေအမြောက်တွေကိုတုံးပြီးတော့ပြန်လည်ပစ်ခတ်ခဲ့တာပါအဲ့နောက်ရထားဘူတာရုံတွေမှာဆန္ဒပြသမားအမြောက်အများကိုရဲကကြမ်းကြမ်းတမ်းတမ်းဖမ်းဆီးခေါ်ဆောင်မှုတွေဖြစ်ပေါ်လာခဲ့တာပါဒါဟာဗန္ဒာယီချက်ချာဟောင်ကောင်မှာကြီးမားတဲ့လူလူဆန္ဒပြပွဲတစ်ရက်တော့ဖို့စီစဉ်ထားတာကိုရဲတပ်ဖွဲ့ကတောင်းမြစ်ခဲ့ပေမဲ့ယမန်နေ့ကဆန္ဒပြသူထောင်ပေါင်းများစွာတို့ကအာဏာပိုင်တွေကိုအာခံပြီးမြို့တွင်အထူးကလမ်းတွေပေါ်ကိုခြိတက်ဖို့ပြင်ဆင်ခဲ့ကြတာပါ။အဲ့နောက်ရဲနဲ့ဆန္ဒပြသမားတွေကြားအဆိုးဝါးဆုံးထိတ်တိုက်တွေ့မှုတွေဖြစ်ပြီးအခုလိုဗျံပဒါအခြေအနေတွေစီကိုဥတီလာခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။ Bahamas ကျွန်းစုနဲ့ American ရှေ့တောင်ပိုင်းကမ်းရံကိုချိမ့်ချောက်နေတဲ့အင်အားပြင်း Dorian Hurricane မုန်တိုင်းဟာအခုချိန်မှာတော့မုန်တိုင်းအဆင့်လေးကိုရောက်ရှိခဲ့ပြီးပုံမှန်အားကောင်းလာခဲ့ပြီဖြစ်ကြောင်းအမေရိကန်အမျိုးသား Hurricane Center NHC ကပြောပါတယ် Hurricane Dorian ဟာအမြင့်ဆုံးလေတိုက်နှုန်းတနအီကို145မိုင်နီးပါးအထိလည်းရှိနေတာပါအဲ့ဒါကတော့ပုံမှန်အားကောင်းတဲ့အားကောင်းလာမယ်လို့မျှော်လင့်ရပါတယ် Hurricane မုန်တိုင်းကြောင့် Florida, Georgia နဲ့တောင်နဲ့မြောက် Carolina ပြည်နယ်တို့မှာအရေးပေါ်အခြေအနေတွေလည်းထုတ်ပြန်ကြေညာထားရတာပါ1992ခုနှစ်လူပေါင်း65ဦးသေဆုံးစေခဲ့တဲ့အဆင့်5ရှိတဲ့ Hurricane Andrew နောက်ပိုင်းအခု Dorian Hurricane မုန်တိုင်းဟာဒေသမှာကြုံရမဲ့အဆိုးဝါးဆုံးမုန်တိုင်းတစ်ခုလည်းဖြစ်လာနိုင်ပါတယ်လို့ခန့်မှန်းသူတွေကသတိပေးနေကြပါတယ်ခင်ဗျာ။ Mizzima TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ Mizzima TV ရဲ့အစီအစဉ်ကောင်းတွေကိုကြည့်ရှုကြပါလို့ပြောကြားရင်းနဲ့ပရိသတ်များလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာ။ကျွန်တော်ကတော့ဆက်ဝေရနိုင်ပါ။